အဖေအမေပြီးခဲ့တဲ့နှစ်တွေတစ်လျှောက်လုံးကျွန်တော်နိုင်ငံသားမှနေနေတော့ဒီမိုကရေစီနိုင်ငံတိုင်းမှာဘာသာရေးလွတ်လပ်ခွင့်ရှိတဲ့သတိပြုမိတယ်။ကွန်မြူနစ်နိုင်ငံတွေမှာပဲဘာသာရေးလွတ်လပ်ခွင့်မရှိတာ။နှုတ်ကပတ်တော်ဒီလူစားတိနိုင်ပေါ်လာပြီဆိုပါလား။ရှင်ဘေကတွေ့လာလေ။ရောင်ကြီးရဲ့အခန်းထဲကတွေ့တာ။သူတို့ကအနန္တတကူရှင်ဘုရားကိုယုံကြည်တာလား။ဒါဘာသဘောလဲဆိုတာ။ငါ့ကိုရှင်းပြစမ်းမအောင်။သခင်ယေရှုကအနန္တတကူရှင်ဘုရားသခင်အဖြစ်ပြန်ကြွလာခဲ့ပြီ။အနန္တတကူရှင်ဘုရားသခင်ကလူသားကိုတန်ဆန်ခဲ့တယ်ပို့တမန်တော်ကိုထုတ်ဖော်ပြတယ်။တမန်ကျမ်းစာရဲ့နည်းနည်းမှုတွေကိုလည်းဖွင့်ပြပေးခဲ့တယ်။ငါညွန်ပေါင်းပါတီမှာလှုပ်လာတာကြားပြီ။ဒါတွေကိုရှင်းရှင်းလင်းလင်းမြင်ပြီးသား။တရုတ်ပြည်ဆိုတာ CCP ရဲ့အပိုင်မယ်။ဘုရားသခင်ကိုမင်းတို့ယုံရင် CCP ကမင်းတို့အသက်ကိုသိမ်းမှာကွာ။ဒါကြောင့်ဘုရားကိုမယုံဘူးငါမင်းကိုတားမြစ်တယ်။လူသားကိုတန်ဆန်ခဲ့တယ်ပို့တမန်တော်ကိုဖော်ပြဖို့လူစားဒီကအနန္တတကူရှင်ဘုရားနောက်ဆုံးတော့ကာလမှာကြွလာခဲ့ပြီ။ကဘာမေဘောဖြောက်မှတ်ခြင်းတရားဆင်းသက်လာပြီဆိုတာလူသားအောင်မြင်စေဖို့အမောင်လောကကိုအလင်းပေးလိုက်တဲ့အလင်းရောင်တစ်ခုလိုပဲ CCP ကအနန္တတကုရှင်ဘုရားရဲ့အမှုတော်နဲ့ပေါ်ထွန်းလာခြင်းကိုလက်မခံတဲ့အပြင်အနန္တတကုရှင်ဘုရားကိုခုခံဆန့်ကျင်ပြီးသားပဲဒါအကျိုးကြောင့်မကြတယ်လို့ဖောက်ပြန်ရေးဝါဒမဟုတ်ဘူးလားဘုရားမဲ့ပါတီဝင်တယောက်အနေနဲ့ငါဘုရားကိုဘယ်တော့မှမယုံဘယ်မှာလဲဘုရားသခင်ဘယ်မှာလဲခရစ်တော်ဘယ်မှာလဲကယ်တင်ရှင်တရုတ်ကွန်မြူနတီပါတီရှိနေတဲ့ပြည်ဘုရားကိုမယုံကြည်အောင်တရားလည်းမဟောရအောင်ဘေဒါလူအခွင့်ရေးနဲ့ရှင်းနေတဲ့အမှန်တရားတစ်ခုမလို့ကျွန်တော်တို့ဖះကိုယုံကြည်တဲ့နဲ့ဘသူမှတားလို့မရဘူးလူသားတွေကိုဖះသခင်ဖန်ဆင်းခဲ့တာပါဖះသခင်ကိုယုံကြည်နာခံတာဘဝလမ်းကြောင်းမှန်မဲလေအဘေဖះသခင်ကိုပို့ပြီးဆန့်ကျင်ဖို့စစ်စီပီနောက်ကိုမလိုက်ပါတော့နဲ့အနန္တတကုရှင်ဖះသခင်ကပြောသည်အကယ်၍လူသားမျိုးနွယ်သည်နိုင်ငံတစ်ခုသည်ကံကြမ္မာကောင်းတစ်ခုရှိလိုပါကလူသားသည်ဖះသခင်ထံပြည့်ဝကိုးကွယ်ရမည်နောင်နာရပြီးဖះသခင်ရဲ့ရှေ့မောက်တွင်ဝင်ချရမည်ဖြစ်သည်သူမဟုတ်ပါကလူသားဤကံကြမ္မာနှစ်ခီးပန်းနိုင်သည်ရှောင်လွဲ၍မရသောကပေးတစ်ခုဖြစ်ပေလိမ့်မည်မင်းဘာပြောပြောမင်းကငါအသားသမီးပဲမင်းရဲ့အနန္တတကုရှင်ဘုရားယုံကြည်ခြင်းကိုငါခွင့်မပြုနိုင်ဘူးကွာ CCP ဟာအာနာရှင်ဆန်ပြီးလူတွေရဲ့လွတ်လပ်စွာယုံကြည်ခွင့်ကိုအတင်းဆွတ်ဖက်နေတာအဖေ CCP ရဲ့အာနာရှင်ဆန်ဆန်ဖိအားပေးမှုမျိုးမိသားစုထဲမှာကျင့်သုံးနေမိသားစုကမိသားစုဟုတ်ပါတော့မလားဗျာမင်းအနန္တတကုရှင်ဘုရားကိုယုံကြည်ထွက်သွားလိုက်တော့ကွာဘယ်တော့မှပြန်မလာနဲ့ဖះသခင်ယုံကြည်သူတွေကိုနှိတ်ကုပ်ဖို့ CCB နောက်ကိုရှင်လိုက်တယ်ကိုသားသမီးတွေကိုတော့ရှင်မချန်တော့ဘူးဘာလို့ဒီလောက်တော့ပါတီကိုနာခံနေရလဲဟာကျွန်တော်အနန္တတကုရှင်ဖះသခင်ကိုယုံကြည်ရယ်ဒါကျွန်တော်ရွေးချယ်မှုပဲဒါဘယ်တော့မှပြောင်းသွားမှာမဟုတ်ဘူး